皆さんこんにちはအားလုံးပဲမင်္ဂလာပါဒီနေ့ကတော့တငယ်ချင်းစီကလွယ်ကူတဲ့ဖိတ်ကြားစာ message ကိုဖတ်ပြီးအကြောင်းပြန်စာပြန်ရင်းနိုင်ခြင်းအကြောင်းကိုပြပြပေးပါမယ်မိနာဆန်တို့ဂျပန်လူမျိုးများနဲ့ message ပို့ပါသလားမိမိစီကိုတနေရာသွားဖို့ဖိတ်ကြားစာရောက်လာတဲ့အခါမှာစာရဲ့အကြောင်းအရာကိုနားလည်နေပေမဲ့ပြန်ပြေဖို့နည်းလမ်းကိုမသိတာမျိုးဖြစ်ဖို့ကြပါသလားထို့သူများအတွက်အဆင်ပြေစေရန်ဒီတစ်ခေါက်ဗီဒီယိုကိုပြုလုပ်ပေးလိုက်ပါတယ်နော်သေချာလေးကြည့်ပြီးလေ့လာကြပါနော်ဗီဒီယိုရဲ့အဆုံးမှာတော့ဂျပန်ရဲ့နေထိုင်မှုနဲ့ပတ်သက်ပြီးလိုက်နာရမယ့်တင်များအနေနဲ့ကရာတေးပညာအကြောင်းကိုပြောပြပေးမှာဖြစ်လို့ဗီဒီယိုကိုအဆုံးထိကြည့်ပေးကြပါနော်ကျွန်တော်တို့ရဲ့ MJ Space မှာအခုလိုမျိုးဂျပန်စာနဲ့ဂျပန်နိုင်ငံနဲ့ပတ်သက်တဲ့ဗဟုသုတတွေကိုဗီဒီယိုများဖြင့်ပြုလုပ်ပေးနေတာကြောင့်ဂျပန်နိုင်ငံအကြောင်းကိုပုံမသိချင်သူများက channel ကို subscribe လုပ်ထားပေးပါဂျပန်နိုင်ငံမှာအလုပ်လုပ်ခိုင်လို့သူများအတွက်အကယ်၍သင်ကမြန်မာနိုင်ငံမှာနေထိုင်ပြီးဂျပန်နိုင်ငံမှာအလုပ်လုပ်ဖို့ဆန္ဒရှိတယ်ဆိုရင်Myanmar Unity ရဲ့ Facebook စာမျက်နှာမှာတက်ဆင့်ဆက်သွယ်ဆောင်စမ်းမေးမြန်းနိုင်ပါတယ်။ Facebook link ကတော့ဗီဒီယိုရဲ့အောက်မှာကြည့်ရှုနိုင်ပါတယ်။ဥပမာအနေနဲ့သင်စီကိုတငယ်ချင်းစီကဖိတ်ကြားစာ message ရောက်လာပါတယ်။ထို message ကိုဖတ်ပြီးဘာအတွက်ဖိတ်ကြားထားလဲဆိုတာကိုအတူတူစဉ်းစားကြရအောင်။အခု message ရဲ့အကြောင်းအရာကိုနားလည်သွားပြီဆိုတော့အကြောင်းပြန်စာရေးကြရအောင်ပြီးတော့ပြသထားတဲ့ sticker တွေကမိမိစိတ်တိုင်းကျ sticker တစ်ခုကိုရွေးချယ်ပေးပါဒီနေရာမှာဘယ်လိုအကြောင်းပြန်စာမျိုးရေးရမလဲဆိုတာကိုမသိသေးဘူးဆိုရင်တော့အရင်ဆုံးခံတွန်း90ကိုကြည့်လိုက်ပါနော်ပထမဆုံးအတူသွားဖို့သဘောတူတဲ့အခါမှာဘယ်လိုအကြောင်းပြန်စာရေးသင့်ပါသလဲဒုတိယတစ်ခုကတော့အတူသွားဖို့ညှင်းပယ်တဲ့အခါမှာဘယ်လိုပြန်စာရေးသင့်လဲဆိုတာကိုစဉ်းစားကြရပါမယ်ဘယ်လိုလဲမိမိကဖိတ်ကြားခံရတဲ့အခါမှာဘယ်လိုမျိုးပြန်စာရေးသင့်လဲဆိုတာကိုနားလည်သွားပြီလားလေ့ကျင့်ခြင်းတဲ့သူများကလည်းမိမိရဲ့တငယ်ချင်းတွေနဲ့စာအပြန်အလှန်လုပ်ရင်လေ့ကျင့်ကြပါနော်နောက်ဆုံးအနေနဲ့ကတော့ဂျပန်ရဲ့နေထိုင်မှုနဲ့ပတ်သက်ပြီးလိုက်နာရမယ့်တင်များကိုပြောပြပေးမှာဖြစ်ပါတယ်ဒီနေ့မှာတော့ကရာတေးပညာအကြောင်းကိုပြောပြပေးပါမယ်ကရာတေးပညာဆိုတာကအိုကီနာဝါကနေစတင်ခဲ့တဲ့ဂျပန်နိုင်ငံရဲ့ကိုယ်ခံပညာတွေထဲကတစ်ခုဖြစ်ပါတယ်ဂျူဒိုအိုင်ကီဒိုတို့နဲ့မတူပဲလက်သီးဖြင့်ထိုးခြင်းခြေထောက်နဲ့ကန်ခြင်းတို့နဲ့အဓိကထားတိုက်ခိုက်ရပါတယ်ယခုခေတ်များမှာကရာတေးကိုအမျိုးအစားမျိုးမျိုးခွဲခြားထားပါတယ်ရိုးရာကရာတေးပညာဟာကစားသမားတအုပ်ကပြန်ဘက်တအုပ်ကိုဓာတ်ရိုက်မထိခိုက်စေတဲ့စီးမြင့်ကိုလက်ခံကျင့်သုံးကြပါတယ်ဒါအပြင်လူတစ်ယောက်ချင်းစီကသတ်မှတ်နည်းစနစ်အတိုင်းလှုပ်ဆောင်ရတဲ့ခါတာဆိုတဲ့ပုံစံကိုအလေးပေးထားပါတယ်နောက်ထပ်အမျိုးအစားတွေကတော့
ရှော့တိုခံဝါတိုလျူစီတိုလျူနဲ့ဂိုဂျူလျူတို့ပဲဖြစ်ပါတယ်။ဒါအပြင်တစ်ဖက်သူကိုတိုက်ရိုက်ထိကကစားရတဲ့ full contact karate ဆိုတာလည်းရှိပါတယ်။အကာအကွယ်ပစ္စည်းများနဲ့လက်အိတ်များဝတ်ဆင်ထားခြင်းရှိမရှိမျက်နှာကိုတိုက်ခိုက်ခြင်းရှိမရှိစသဖြင့်အမျိုးအစားပေါ်လိုက်ပြီးကွာခြားပါတယ်။ full contact karate ကစားသမားအချို့ဟာ karate တက်ကျော်လွန်ပြီးတိုက်ခိုက်ရတဲ့ကိုယ်ခံပညာပေါင်းစုံပြိုင်ပွဲများမှာရှင်ပြိုင်ကြပါတယ်။တကမ္ဘာလုံးမှာပြန့်နှံ့နေတဲ့ Kyokushin karate ဟာ full contact karate အမျိုးအစားဖြစ်ပါတယ်။ဂျပန်နိုင်ငံမှာ karate ပညာကိုသင်ယူလိုပါကအင်တာနက်ပေါ်မှာရှာဖွေခြင်းဖြင့်ပြည်တွင်းမှာရှိတဲ့လေ့ကျင့်ကျောင်းများကိုအလွယ်တကူရှာဖွေတွေ့ရှိနိုင်ပါတယ်။ဒါပေမဲ့ခုနကပြောခဲ့တဲ့ရိုးရာ karate နဲ့ full contact karate အမျိုးအစားတွေကတော့များစွာကွာခြားမှုရှိတာကြောင့်လေ့ကျင့်ကျောင်းမသွားခင်မှာတေချာလေးလေ့လာပြီးမှသွားစီခြင်းပါတယ်။ဒီနေ့ရဲ့သင်ခန်းစာကတော့ဒီလောက်ပါပဲ။ဒီနေ့ရဲ့သင်ခန်းစာကသင်အတွက်အထောက်အကူဖြစ်မယ်ဆိုရင်သင်ရဲ့တငယ်ချင်းတွေကို share လုပ်ပြီး like button ကိုနှိပ်ခဲ့ပေးပါအောင်နော်။ခံတူနဲ့ပတ်သက်ပြီး channel မှာအမြဲတမ်းဗီဒီယိုတွေကိုတင်မှာဖြစ်တဲ့အတွက်ကြောင့်ဗီဒီယိုသစ်များလက်မလွတ်ရလေအောင် channel ကို subscribe လုပ်ထားပေးပါ။သင်ရဲ့ဂျပန်စာလေ့လာမှုကိုပုံမှန်အစီအပြေစေရန်အတွက် MJ Space ရဲ့ application ကိုအသုံးပြုရန်တိုက်တွန်းချင်ပါတယ်။ဒီ application ကိုအသုံးပြုမယ်ဆိုရင်လေ့ကျင့်ခန်းတွေကိုလက်ကူစားပြုလုပ်နိုင်ပြီး test တွေကိုလည်းဖြည့်ဆို့နိုင်မှာဖြစ်ပါတယ်။ကိုလေ့ကျင့်ထားတဲ့အကြောင်းအရာတွေကိုလည်း my page မှာပြန်လည်ကြည့်ရှုလို့ရပါတယ်။ဗီဒီယိုရဲ့ description မှာလည်း application နဲ့ပတ်သက်တဲ့အချက်အလက်များကိုရေးသားထားတာကြောင့်မတုံ့ရသေးတဲ့သူများလည်းတေချာပေါက်သုံးကြည့်ကြပါရှင်။ဂျပန်နိုင်ငံမှာအလုပ်လုပ်ကိုင်လူသူများအတွက်အကယ်၍သင်ကမြန်မာနိုင်ငံမှာနေထိုင်ပြီးဂျပန်နိုင်ငံမှာအလုပ်လုပ်ဖို့ဆန္ဒရှိရဆိုရင်Myanmar Unity ရဲ့ Facebook စာမျက်နှာမှာတက်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်။ Facebook link ကတော့ဗီဒီယိုရဲ့အောက်မှာကြည့်ရှုနိုင်ပါတယ်။ဂျပန်စာကိုလေ့လာခြင်းကသင်ရဲ့ကမ္ဘာကြီးကိုပုံမကျပြန့်လာစေပါတယ်။အဲဒါကြောင့်ကျွန်တော်နဲ့အတူတူဂျပန်စာတွေကိုလေ့လာကြရအောင်။နောက်ထပ်ခံတူရဲ့သင်ခန်းစာကတော့ယထာဘတ်စကာတို့ကမိမိသွားခြင်းတဲ့နေရာကိုရောက်မရောက်မေးပြီးဖြေချချက်ကိုနားလည်နိုင်ခြင်းဖြစ်ပါတယ်။ကဲဒါဆိုရင်နောက်ထပ်ဗီဒီယိုတွေမှာတွေ့ကြမယ်နော်။